စိတ်ကူးပါကစီစီနဲ့တကယ်ချင်းများကာတွန်းလေးကိုစောင့်မျှော်ကြည့်ရှုပေးနေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။အရင်ပိုင်းမှာစီစီကပိုင်းနှစ်ကလေးကိုတင်ပေးပြီးသွားပြီဖြစ်လို့အခုပိုင်းသုံးလေးကိုဆက်တင်ပေးခြင်းပါတယ်ရှင်။ပိုင်းသုံးရှိတာအကုန်ထုတ်မိကစ်ငါတို့ညနေလမ်းလျှောက်ထွက်မယ်နော်။အေးငါလည်းအဝတ်တွေလိုချင်နေတာလမ်းလျှောက်ရင်ဝယ်ကြမယ်လေ။ညနေရောက်တော့ရှက်ပါရာကုန်ထုတ်လက်ထဲမှာတွေ့ရနော်တို့ဓမြတိုက်ခန်းနေရတာလားဟာကျန်ရပြီဟဲ့ခုဘယ်နှစ်နာရီလဲဒီဦးလေဟာငါလည်းမေးမလို့ဟုတ်တယ်ငါတို့သားကူနာရီပိုင်း၄နာရီတိုးနေမှသိမှာပဲထားလိုက်ပါငွေရငါကြီးခါတိုင်းလူကောင်းကင်မှာထွက်မှာပြန်ကြတာပေါ့သွားစို့ဖေးညာဆောက်ယူတွေဟာအောင်မြင်ပြီခွာလူနဲ့လက်လျှောက်ထွက်ရင်အင်ကြီးဆိုင်ရှိကိုရောက်လာတော့တယ်။ဝေါရောက်လာပြီ။လာစီစီနည်းနည်းပါးပါးဝင်ရအောင်။ Wow so beautiful ဒါလည်းယူမယ်လာတာပဲနည်းနည်းပါးပါးရရက်ကြလို့ဒီမှာပတ်စံနော်နောက်တစ်ခါလည်းလာမယ်နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နော်ကျေးဇူးပဲနော်စီစီအိမ်ထိလိုက်ပို့ပေးလို့ငါသွားတော့မယ်နော်အေးတတိယထောင်းအထုပ်ပြီးသေးနေဦးမယ်ဒီမှာကိုကြီးလုံးရင်ပြောပါခင်ဗျရှင်တို့ယူထောင်မှာမျိုးတွေကယူရခုတ်ပြီလားအခုချိန်ကြီးတော့ဒါကုန်မဲဗျဘာဖြစ်လို့လဲကျမယူနှစ်ယောက်တွေ့ထားတယ်ဘာသူတို့နဲ့ပတ်သက်ပြီးခင်ဗျသိထားတာတချို့ရှိလားရှိတာပေါ့သူတို့ပိတ်ရိတ်တိုင်းတွေ့ရတယ်ကျမအိမ်လန်သွားနေကြဆိုဒါပေမဲ့ယူနေမှတော့ဒီနေ့မှသိတာတယောက်ကစစ်စီနောက်တစ်ယောက်က kiss လို့ခေါ်တာသူတို့နဲ့ပတ်သက်ပြီးသိတာဒါကုန်ပါပဲဟုတ်ပါပြီကျွန်တော်တို့တရားစစ်ဆေးပြီးဝရမ်းထုတ်ထားလိုက်ပါမယ်ညခါလာတာကစားမလားနားမလားချစ်ရတဲ့မျိုးသမီးလေးကို့လက်ထက်မှာလိုက်ခံကောင်းတာပဲဒါပေါ့ရှင်ကျမလက်ခံပါတယ်ဝစ်ကိုမပြန်ပြီးပါကိုရရစမ်းမပြေးနဲ့ခွေးမခလုံးမပကံလုံးစီးတိုင်းကွထားကိုရဲ့ဒီတိုင်းမှလက်ထက်လိုက်ရအောင်အင်းပါကျူနုံဆိုတာတော့အဲ့လိုမျိုးခွေးရဝဲရမှာရန်ကိုတစ်ဖက်ကန်းခတ်ကျွမ်းခြင်းနဲ့ professional တမရတယောက်ဖြစ်ပါတယ်တောက်ယူငါ့ကိုများမိလိုက်ချင်းနေတယ်ဒီမိုးကလျှောက်မရှိတဲ့တမရကျူနုံကွခုတော့ပြန်လာတော့မယ်ချစ်တယ်တေးလိုက်ထိကြရသည့်အကြောင်းရင်းတွေ့ရှိဟိုးပြန်မမိုက်သွားပြအောင်မယ်ဘာလားအဲ့လိုနဲ့ပိုင်းသုံးလေးရတော့ဒီနေရာမှာပြီးဆုံးသွားပါပြီရှင်ကြည့်ရှုအပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုစစ်စီကနေပြီးကျေးဇူးအများကြီးတင်ရှိပါတယ်ရှင်စစ်စီကနောက်ထပ်ကာတွန်းလေးတွေအများကြီးထပ်ပေးပေးနိုင်အောင်ကြိုးစားနေတာမို့စစ်စီရဲ့ channel လေးကို subscribe လုပ်ခဲ့ပြီးတော့like ပေးခဲ့ကြပါလို့တောင်းဆိုချင်ပါတယ်ရှင်အလုံးချစ်ပါတယ်တတား